မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆာယေသူမိုးတောက်ရေးသားထားတဲ့ပါတမီရှင်ပထမအောင်နိုင်နဲ့အင်းပိယမင်းတင်ဆွတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဆာယေသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခန်းစားနားဆင်ပေးကြပါအောင်ရှင်အောင်နိုင်ဆိုတဲ့ကျုပ်စေဝေးစတို့ကြီးအဖိုးတိလာခွာရနောက်ကိုလိုက်ခဲ့တာဒီနေ့နဲ့ဆိုတုံးရမြောက်ခဲ့ပြီတောနဲ့ကြီးတနည်းကစေပေါင်းစုံကျွတ်များတင်းနေတဲ့ကြောက်ကွေတကူထဲမှာအဖိုးနဲ့ကျုပ်နေနေကြတယ်နဂါကြီးလက်ချက်နဲ့ကျုပ်ရရှိထားတဲ့တွင်းကျစ်တံရတွေကိုလည်းဖိုးတိလာအစွမ်းထက်စေတော်ဝါတော်များနဲ့ကုသပေးတယ်ဒါအပြင်တံရတွေပြက်ကင်းတက်တာသွားတော့လဲတိတ်ထွေးဝင်ကမုန်းတွင်နဲ့စီရင်ထားတဲ့အစွမ်းထက်ဆေးဝါးတချို့ကိုလည်းလက်ဆောင်ဖြစ်ပေးသေးတယ်။ပြီးတော့ကြောက်ပြောသေးတယ်။မအောင်နိုင်အဖိုးပေးတဲ့ဆေးဝါးတွေကနတ်ကမုန်းတွင်နဲ့စီရင်ထားတဲ့စေတော့တွေပဲကွက်။တစ်ချိန်ချိန်မှာမင်းအတွက်ကောက်ကောင်ကြီးသုံးဝင်လာမှာပါ။ကျေးဇူးတင်ပါတယ်ဖိုးရဲ့။မအောင်နိုင်ရဲ့မွေးရပါအဆက်ချက်စနဲ့ပညာချက်ပိုင်းကပြောစရာမလိုအောင်အစွမ်းထပ်ပြီးသားပါကွယ်အသက်ရွယ်ငယ်သေးတာရဲ့အတွေ့အကြုံလေးနဲ့လူနေသေးတာကြောင့်တချို့တော့ကိစ္စတွေမှာခက်ခဲလေးတွေတွေ့နေရတာပါမှန်ပါတယ်ဖုန်းအေးနောက်ဆိုဆဆရရသတိထားပါကွယ်ရန်သူနဲ့ရန်ဆိုင်တွေ့တဲ့အခါမှာကိုကတစ်ချက်လေးအငိုက်မိသွားရင်ခံရပြီလို့သာမှတ်ဝက်ဆက်တို့ကြီးအဖိုးတိလာရဲ့ဆူဆုံးမစကားတွေကတကယ်လဲမှန်ကန်တော့ကျုပ်လဲအသေးချာလေးနဲ့မှတ်ယူတယ်အဖိုးတိလာဆက်ပြောတယ်လူလေးမအောင်နိုင်အခုဆိုလူလေးလဲတန်ရာတွေပြောက်ကင်သွားပြီဆိုတော့အဖိုးသွားတော့မယ်ဟင်အဖိုးကသွားတော့မို့လားအေးဖို့ကွယ်ကမကုံရင်တော့ပြန်ဆုံကြသေးတာပေါ့ကွယ်အဖိုးတိလာစကားဆုံးတာနဲ့ကျုပ်ကိုကြောက်ခိုင်းပြီးကြောက်ကူကြီးရဲ့ပြင်ဘက်ကို၆လံထွက်ခွာသွားတယ်။အခုတော့ကူကြီးထဲမှာကျုပ်တယောက်တည်းပဲကြံခဲ့တော့တာပေါ့။ကျုပ်လည်းဘာလို့ရမှမသိဘူးကိုဖြစ်နေတယ်။ကိုကြီးရမောင်တို့ဝက်ဆုရွာကိုပဲပြန်သွားရမှလား။ဒီကူကြီးထဲမှာပဲစနစ်နေရမှလားဆိုတာဝေခွဲမရဖြစ်နေမိတယ်။လူလေးအောင်နိုင်ရှုပ်တရက်ကြည်လင်အေးမြပြီးမြတ်တက်တွေထုံလွှမ်းနေတဲ့တံကိုကျုပ်ကြားလိုက်ရတယ်။အဲ့ဒီတံကိုကျုပ်နာနဲ့ကြားရတာမဟုတ်ဘူးနော်။မနှောနဲ့ကြားတာ။ဒါဟာကျုပ်ရဲ့ဆရာသခင်ဘယသိကြီးရဲ့တံပေါ့။ဒီတော့ကျုပ်မနှောနဲ့ပြန်လဲဆက်သွက်တယ်။အမိတ်ရှိပါဘယသိ။အေးညီလေးဝိဆတံကိုခီးဆက်ဖို့အချိန်ကြပြီ။ဗျာဝိဆတံကိုခီးဆက်ရတော့မယ်ဟုတ်လားဗျ။ဟုတ်တယ်ကွမနက်မိုးလင်းတာနဲ့အာချင်းခီးဆက်ပေတော့ပြီးတော့လူလေးဝိဆတောင်ကိုခီးပြန်ဆက်ရမယ်ဆိုတော့ထုံးစံတိုင်းအနောက်ချက်အတားစီတွေအများကြီးကြုံတွေ့ရတော့မယ်ဆဆရရသတိရှိပါစေကွဟုတ်ကဲ့ဘာယသိစိတ်ချပါကျုပ်အဲ့ဒီလိုပြောပြီးတော့ဘာယသိရဲ့တန်ကိုထမှန်ပြီးမကြတော့ဘူးကျုပ်လည်းညွန့်ထားတဲ့မနှောကိုပြန်ခွာတယ်ဘာရတရားဝိဆတောင်ကိုခီးဆက်ခွင်ပေးလိုက်ပြီဆိုတော့ကြောက်လေအတော်လေးတော့ဝမ်းသာမိတယ်အချိန်မှသူငယ်ကောင်းချားချိန်ရောက်နေပြီဖြစ်လို့ကြောက်လေပြုတ်နေကြဝတ္တရားတိုင်းဖျားချစ်ကို၅ပါးတိလာခံယူခြင်းနဲ့အရက်ချင်းမျက်နှာကိုမြတ်တာပို့တယ်အားလုံးပြီးပြီဆိုတော့မှအိတ်ဆက်နာယူဖို့ပြင်တယ်မနှက်မူတာအလင်းလျှောက်တာနဲ့ကြောက်ဝိဆတောင်ခီးစင်ကိုဆက်ခဲ့တယ်အဲ့ဒီလိုခီးဆက်ပြီဆိုတာနဲ့အနောက်ချက်တွေကတမဟုတ်ရှင်ကိုဝင်လာတော့တာပဲဒါပေမဲ့ပျော်ပါလောက်တဲ့အရာတွေမဟုတ်ဘူးလွလင်းတကူကြော်ပြတ်နိုင်ခဲ့တယ်ဖဲအချင်းကြမှာကြီးကြီးမားမားရောက်လာမယ်တော့မသိဘူးပေါ့တောတွေတောင်တွေအစင်စင်ဖြတ်တန်ပြီးတဲ့အချိန်မှာတော့တသွင်သွင်စစ်စစ်နေတဲ့စံချောင်းလေးတစ်ခုကိုတွေ့ရတယ်အဲ့ဒီစံချောင်းလေးရဲ့ဘေးမှာလဲမိခိုများတလူလူလွင့်နေတဲ့လူနေတဲ့အိမ်တသေးလေးကိုတွေ့တယ်ကျုပ်စိတ်ထဲမှာဒ
Dilo tona jita ma nere tu shine de ba la lu le dwe mi de. Chau tore tutu ma sin za dobu. Adi deng li zi gu lan dwa re. Ne win jay nibi su do. Khi sapo wa ma ten dobu. Ta chau. Adi deng li ma tanya da na ko bu song pia lai de. Da che u yao do chau le. Lu shi ma shi a tan piu de. Dio ancient o. Ancient o di da ma shi la bia. Chau adi lu a tan piu bi. A chen ne go sao chi do. A do le go cha de thi ba ma. Thu cha mu ma shi bu. Dane be tup bi do a tan pi de. Dale, pian tu ta ma cha bu. Di do chau. Da yin de go lan win bi a chen ne yo ga ka chi de. Ho. Chau da yin le duen go lan win lai do ma. Da yin le ye chan gen po ma. Sang ba le ta thai go chong bi. Le leo ne tu tia go dui lai cha re. Ata ngā sa chau lao shi me lu do ten ya re. Ata chu ta ma. Po ma ma ho bu. Tasha shi ya to a re. Ata a shi ga le wa thai ni bi. Hwe da na ta ya go su su wa wa khan za ni ya lu. Tri li me miyo ni te pong za. Ta ne cho wa eri lu chi go te sha san ta chi lai do. A lun thu cha re. Jen nya ya tuku ku ne. Ta khai khan da ya man ti lai cha re. Di tain ta so yin ti lu ha. A chai me yue te do na niya ni ta ma shi de. Chok ma ma ke yin te po ya be. Chok ba ma sin za ma ni do bu. Pa khou ma lu ta re ai te ma. Na sa yang ta ke yin go cha bi do thau de. Nau do te re ma sin tin tu ya re shi u re ka shi ku. Kho ta kho na khat bi. Na sa yang ta ke yin go the re. Pi do. In ne ta sain de man da miya chup bi. Yin go a ta tui ne. Mandan song toa ro in ma ta wun la re. Kote ma shi de shi rui ka le. Mi na miya khaya ta lu pi bi su po la re. E di lu pi la da ne jau cha chin be mi pi ne. A ta pa ta ma siya ta ke miya ye ku za. Nga siya ta sin si bai a mi. I ye sin do di. A tai a bin gong gin sa hui hin sa miye bin sa. A chi a nao tong miyao sa a sa shi de. Bi nya sa su su do jau. Khan za ni ya re. Hwyd yna a lwng sôn dŵw gŵ. Biaw gyn tata hnain dŵ sy'n sy'n dŵw jib sy'n sy'n. Yn nes sy'n yng tygu yng gŵ. Dŵ cha dŵw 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 nha. Nga i bia nha. Nga i anna sy'n dŵw jaw. Tŵw dŵw dŵw a dŵw dŵw dŵw. Chi yn sŵw tŵw sa bau miya zwa ta lŵw a sŵn tŵw sy'n. Nga sy'n yng nha yng ymwyd. Jow edi lŵ. Mwy a ba sy'n dŵw ymwyd nha ymwyd bian bida nha. She sent a go 3 minutes of Luji a beset a go long tap be like that. Pochani did a she sent a go le Eddie Luya and Yalong de go cut a be to go long go pian be top be daddy loda. Gundi and Yalau Jaro Eddie Lu a jarred the sussuelare. Bido 3 minutes in Pesamale, two merigo and chatty repu. Ha! 3 yalabi. Ni doan lai da bia a chau le adi lu jie la mango a ta ya so kain bi do me lai da. Uji, uji bende ne di le, tata ye la. Tata ba de kwe, ta ne di ya mong xin le ka batu miya le. Luji ma, do nyin pio do do li zan li ne, a nai nai a yu bi do chau ko bian le me kong thao de. Chau le chau chang ko chen bia le. Jawa kiyi zwa tiyao ba, diyo yao do te le ko dwe da ne, tanya lao na ko po kunyi tome su bidon la ke da. Diyo yao do, tanya cha ne de uji ko dwe le ya do da ba be. Oh, tu ma wa kiyi zwa go. Ta ne uye wada na, piyao kin ta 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 de lo khan za ya de, e da ka yo. Jau ta suan de, jinyan li ne ku ta pi ke lo ba. He? Ta so yin tu mawa siya ta su bai po. Uye ta ko ke bira jesu ti maare kwe. Ujiya piyo yin. Pala la le niya ma la uchi bido. Ta ta yin po han pjen ne. Jo ka man katan ta ya re. Ujiye ba lo da le. Mlo ba ne bia. Uye ta u ke bira jesu chi mo lo kato chin lo ba. Mlo ba ne uye jo ko jesu ti mpo mlo po. Chau say thay ma le, khayi dwa hanwe kunyi kwen chong ya de lupe tpo tha ba re. Kong
kong ba bi kwe. Ujiya skari pya lai sha lo mo pan twa bo me. Nyat lon ko mhet pi do ana yu de. Chauk le alai ti swa ba ma sat ma me do bo. Ata le be nok sai ne ka de. Ho. Ta ye ta le san ji twe ye o tan ne twa chat twun tan ni ko cha do ma chauk lat nu la de. Nya ujiya chin ni ko sauk ji yin khyi pan de tan cha o chauk le ait pyo twa de. Mo sin sin lin do ma be no la de.ဒါနဲ့ဦးကြီးကိုကြည့်လိုက်တော့အဲ့ရတဲ့ကနေထားထိုင်နိုင်နေပြီကိုတွေ့ရတယ်။ကျောက်နိုလာဒီကိုမြင်တော့ဦးကြီးမှပြုံးချွန့်စွာနဲ့ပြောတယ်။တူမောင်ဦးကြီးရဲ့တရားတွေကအရှင်ပြောက်သွားပြီကွ။တူမောင်ပညာတော်လေးကိုစွန်နေ။ဦးကြီးကကိုကိုကိုတိတ်လူလို့သတ်မှတ်ထားပြီးသားပဲ။အခုတော့မမျော်လင့်ပဲတူမောင်ကြောင့်အသက်ချမ်းသာရရခဲ့ပြန်ပြီပေါ့ကွ။ဒါနဲ့ဦးကြီးကိုကျောက်နည်းနည်းလာမေးစမ်းချင်တယ်ရမလားမေးပါကွယ်မေးပါဒါပေမဲ့အခုတော့လော်လော်ဆက်ဆက်ဖရာတော်တော်ဟာနေပြီတူမောင်ကမစဘူးလားညလည်းဘာမှမစရဘူးထင်တယ်အဲ့ဒါတော့ဟုတ်တယ်ဦးကြီးရေဒါဖြစ်ဦးကြီးမှစီတဲ့ကောက်ညင်ကိုပေါင်ပြီးစားကြဆို့လားဦးကြီးကမလုံနဲ့မကန်နိုင်သေးဘူးတူမောင်ကိုပဲခိုင်းစစ်တယ်လို့မထင်ပါနဲ့ရပါတယ်ဦးကြီးရေဦးကြီးသားတတတတနေပါကျုပ်လည်းစကားဆုံးတာနဲ့ဦးကြီးရဲ့တက်ထဲမှာရှိတဲ့ကောက်ညင်ဆန်းကိုစားဖို့အတွက်ထပ်ပေါင်းတယ်ကောက်ညင်ကိုပေါင်ပြီးသွားတော့ကျုပ်နဲ့ဦးကြီးဆဆာနဲ့တွေ့ကြတာနှစ်ယောက်သားဝမ်းကလည်းဟာဟာစားလိုက်ကြတာကောက်ညင်တို့ပြက်ခဏကုံသွားကြောပဲဝမ်းပြက်ပြီဆိုတော့တူမောင်သိရှင်တော်မေးပါတော့ကွယ်ဟောဦးကြီးကကောက်ညင်ပေါင်းစားပြီးကြောက်တက်ထားတဲ့ရင်ရွှေချမ်းကိုတဖူးဖူးမှုတ်တော့ရင်နဲ့ပြောတာဒီတော့ကြောက်လဲသိရှင်တာမေးရပြီပေါ့ကြောက်သိရှင်တာဦးကြီးကဘာတူလဲပြီးတော့ဦးကြီးကိုအခုလို့တိခိုက်တက်ရရှောက်အောင်လုပ်တဲ့သူကဘာတူများလဲဆိုတာပါကြောက်အဲ့ဒီလိုမေးလိုက်တော့ဦးကြီးအဝေးကိုလွမ်းမောရှိဝေစွာလှမ်းကြည့်နေပြန်ပြောတယ်ဦးကြီးကအထက်လန်ပညာရှင်တယောက်ပါပဲနာမည်ကအာဒဟံဦးကျောက်တန်လို့ခေါ်တယ်ဦးကအခုလိုအသက်သေတဲ့အထိထိခိုက်တန်ရာရောက်အောင်လုပ်တဲ့သူကအင်းပရင်မင်းတင်ဆိုတဲ့လူပဲအင်းပရင်မင်းတင်ဟုတ်လားဦးဟုတ်တယ်ကွတူမောင်သူ့ကိုသိနေလို့လားမသိပါဘူးဗျာဦးကြီးပြောတဲ့နာမည်ကတော်တော်လေးစံပြလို့ကြွက်ကအောင်အောင်မိတာအေးဟုတ်တယ်နာမည်ကလည်းစမ်းတယ်သူရဲ့ပညာကလည်းထူးခြားပြီးထက်မြက်တယ်တူမောင်ရဲ့သူ့လိုချင်တဲ့အင်းကိုလေထဲမှာလက်တချာဝှေ့ရံပြီးရေဆွဲအသုံးပြုနိုင်တဲ့သူမျိုးပေါ့အင်းတွေကိုတောင်လေထဲမှာရေဆွဲပြီးအသုံးပြုနိုင်တဲ့သူဟုတ်လားဦးကြီးသိဟုတ်တာပေါ့ကွယ်အင်းစမပညာချက်တွေနဲ့ထွက်ရပေါက်ခဲ့တဲ့ဝက်ဆိုင်တစ်ပါးကထိုက်သူသုံးနိုင်အောင်ချန်ထားခဲ့တဲ့ပညာချက်တွေကိုကံကောင်းထောက်မစွာတွေ့ပြီးရရှိထားတဲ့သူဒါကြောင့်လေလူကျင်တဲ့အင်းစမားတွေကိုလှေထဲမှာရေဆွဲပုံဖော်လက်ရုံနဲ့အသုံးပြုနေနိုင်တာပေါ့တူမောင်ရဲ့ဟာဒါဆိုရင်အဲ့ဒီအင်းပရင်မင်းတင်ဆိုတဲ့သူရဲ့ပညာချက်ကတော်တော်လေးကိုကြောက်ဖို့ကောင်းမှာပေါ့နော်ဦးကြီးဒါပေါ့တူမောင်ရဲ့သူကကြောက်ဖို့လည်းကောင်းတယ်စိတ်သက်လည်းအမတန်မှကြံတန်းခက်ထန်သူပဲထက်လန်အောက်လန်ပညာသည်မရွေးရှင်ပြန်တက်ခိုက်မယ်ပညာကုံပြချင်တဲ့သူပေါ့ဥရဲ့ထညာဟာသူနဲ့ရှင်ပြန်တက်ခိုက်ရင်ရခဲ့တာသူရဲ့စိတ်ခေါ်တက်ခိုက်မှုကိုမလွဲချောင့်တာခဲ့တော့ရှင်ပြန်ရင်နဲ့ရင်နှိတ်ခဲ့ရတဲ့ဆိုပါတော့အိုးဘလို့ပဲဖြစ်ဖြစ်ပေါ့ဥရဲ့ပညာပြန်ရုံလောက်နေတော့အခုလိုမျိုးအသက်အန္တရာယ်ကိုထိခိုက်တဲ့အထိလုံးဖို့မသင့်ပါဘူးဥပြောပုံအရဆိုရင်အဲ့ဒီအင်းပရင်မင်းတင်ဆိုတဲ့သူကပညာအားကိုနဲ့အမတ်တမ်းမှမောက်မနေတဲ့ပုံပဲဒီလိုလူမျိုးကိုကျုံနဲ့တပွဲတလန်နှွှဲလိုက်ရှင်တယ်ဟေးတူမောင်ကအင်းပရင်ကိုရန်ဆိုင်မဲဟုတ်လားဟုတ်တယ်ဦးဒီလူကိုစုံမမဲသူမပေါ်ရင်ဥတို့လိုအထက်လန်ပညာချင်းကြီးတွေလူကောင်းသူကောင်းတွေအများကြီးတိတ်ခိုက်နှစ်နာနေအောင်မသေးကြတယ်တူမောင်ကသူ့ကိုနိုင်နိုင်ပါမလားဦးတက်ကိုတူမောင်ကထထကိုကြည့်ရင်တူမောင်ပညာမခဲ့ဘူးဆိုတာဦးရှိမိပါတယ်ဒါပေမဲ့
Mình đến lộ lưu miêu cô chẳng sẵn bố sụt đá gà rô. Ủa chì mà, bia lạ xa xa gà cô tàu ở đập dạy chất nạm bì cháu chì đè. Cháu lê chất chìm bèm cho rè. Cháu tu cô mà mù bù, ủ mù yông bù xô yên lạc đuê chì lạy bà. Cháu ế đi lưu bia bì đà nè, tè bình cô lăn thoát khẻ đè. Bì rô, tè nà mà xì đè tòi chì, chì mà bình chì tì bình cô xú xài chì bì. Nhiệm gì mà phát nào đất xa bao bì rồi ấm mấy biển này. Ngài xe yà yè, xe tà lông ấm mấy, ở cú chắc chìa mì rùi thả lòng dân. Chắc chìa bè, chắc mà bình xanh xanh xa xù chì gà, nguyên khôn khôn mà nhá cháu cú, mì lòng tự lù, đồng ông hùng nè mì rùi thả lòng cầu nè. Tao ấm nhìn đó ưu chì yà, đè đè gà nì, ơn ổ xoà nè ếp chế thoát chì đè. Đà nè châu, mù lá biển giá xế xù bì rồi ấm mấy biển này. Mì tơ hông hông lòng chó nè đê, chứ mà bình chì mà, chắc chìn, ở con bất cả đi tay bình phía tòa rè. Đà nè châu bê bì gù, nhá lòng vui chì đô, em nhìn gà nì nè yà gù xì xì nè đê, sàn chong lì gù tùy à rè. Thật bì đô, xe bàn em mê nè mê bìa nè. Ngà ao nà yê, xe bàn em mê à nà, sàn chong đè gà xì rì nè gà nè em nhìn gù, bình sàn tà chà xì. Đi tà khá lè, cháu mấy biển đề tài, sáng chóng đề mà, đồ tuyên tuyên, xí xí nế đề xì rì gà âm nhìn cụ, bián bián sẵn tất tỏa rè. Tao nhìn đồ ưu chì à, nhá lông chì bíu bì, mình ta mình nế à mà cháu cổ lâm mê đề. Ngát đủ, mê hạ, lụ ở yáo tật tà, tà gà đề mà tà yáo xì phù mê lùi rè, xê lô yà xì, à mấy á nà xoan cụ, xá xì bánh sẵn thà rè tù bò hậu lạ. À rà hà ưu cháu tàn lô khó đề ưu chì mà lê, tà mà lù mà hậu bù. Thật lần bình nhạc chính tới yếu sử dụng ở trên này của chất chính chế xa mì bì mì chân bè. Đi đó cháu lẽ con cũng nhập dạ bì đồ bèm phì rè. Học bà rè ui, cháu à mùi à bà xếp bài án ái xin bà bè. Ta xô yên, ưu lê khu khu lô bà tù mong, gù nà tù mong xoan gồm tì lù, em bì yên mênh tình nè xin bèm phù, mà bình nảy bù lù bèo mì đà. Ê rà lè, tù mong tò gù ưu à xô yên lù bèo mì đè sù đà nà lè bì bà quê. Uy ế sát nào châu ná lê bà rè. Đà nè ưu chì, châu ế đi, em bì yên mê đình sô đè tù gù, chân nhà bê lùi xa nè mà lạ. Xa nè bà bì gò gù ế xa nè bà rè. Tù mau yè xoan nè, em bì yên mê đình gù, con gong chì, xan xa nè mê sô đà, ưu yông chì tòa bà bì. Đà phì, ế đi lù gù châu, bè mà chà yà mà lè ưu chì. Tù ổ tù gù tà gà lè xà phù, mà lù bào tù mau. Uyá tăng huyền đá thả lý bá. U tăng yá rì gà bèo kiên tất tà tòa bì sư đô. Bên nhà rì bèn tông nảy bì. Uyá bên nhà nè trì khu xa ổn lăng khổ lạy mè. Adi lô khổ lô tùa là bà mẹ lạ u. Là mà tì chà bà bè. Bà lô lê sư đô. Tù bên nhà nè trì thả rè tù mạng tâm nhạc gà. Đi nè chèn trì bì tù mạ tâm chèn bù. Tà yá rè tù chì bè. U gô rảnh lê tù châu chà kè rè tăng yá gô bèn bì mù k Tù mà cú ta bì khai lù ta mà tì khai ra. Ta cháu, đi chàng gù mình đến ta tì yên, ủ xì tò nè yà gù âm nhàn sông xào là mẹ sù ra, nhì chì lạc khám mẹ lùi bù tù mong. Đi lù là, ta phìn lè âm nhàn sông ta lâu bì đò ủ chì yế, đi lù nè âm nhàn sông xa yên chì nảy mà tà cháu tù mẹ đòi xa yê yà mà. Công bà bì quê. Ủ cháu tà mà, xa khá sông ta nè tè rè gù lâu nguyên tòa bì, Sì xin xìa xì đà rì gù sì xì nè. Châu lè, đi tay mì nì bà bù. Tè nè, mì nì mùi gà. À xì áo à tà gong là rè bình tì bình yà ông mà. Tà bình lìng gùi thai mì. Chân nhà chà rì gù nô chà xìn chì nì lạy tù. Thì mì nè mù hà. Tà chì mè chì gù xù hà nì rè. Tè rè mà, châu tì yào thè. À rè hà, ưu châu tàn sù đè ưu chì mà. Em bì yè mì nì, dì nì à gù xà ông. Tù bì nhà chà nè làm vi rà Ở lưu xí áo của tòa bí, cháu cô rảy mẹ tù cô tòa khánh đá, mà hồi xin, mến đến cháu là xin tù cô xem chú nì ông mà lý. Cháu lẽ ưu chí thoát tòa rạy ngà, mến đến sụ đề tù cháu là mà cô sao nì rạy. Đi nê nè xu hình đó, nè yá đọng xì bì. Cháu xây thẻ mà đi nê đô ế đi lù, cháu là mẹ lộ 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 khăn giá nì mì đề. Ở cháy mà đập thiê phì, nê lông bèo lù, ở bầu chen cổ đọng cháu là bì. Đi đô mà, Tất tế mẹ mẹ cho anh đi đem mua gà trước xuống đi yếu, anh mẹ bị lệ tự lưu, chống xanh chi xe tòa rè.
มูสเซจิมาเบชุดเดียวเจ้าชีเดนียาโกตอโดบิลานิเดชิตันพิจิจิโกจาไลจาเรเจ้าเชชิเมตันจายาโกสุไซจิไลเดอตันเนตุตุตอเรกานิเจทวลาเรเมเมกังจิโกมิยาเรเอริเมเมกังจิกาเจ้าชีนิเดเดซิโกเปียวินลาบิตอตาเดจิเลวเชนสวยคานิเดเจ้าเดเทมาสันนิพุพลูมามิพิจิไนโดบุอพิงโกคงทวดเดดิโรมา ไอ้ดิแม่แม่กังจีก็เจ้าติดติดช้าๆเนี่ยไรจ้าเลยอ่ะมวยจังจีด้วยเนี่ยตะเป็ดจีเป้ก็ลงจีมาเสนกองสามก้าบุในวัดจีด้วยก็พยาจีลมอยู่จังการนี่บีมีชีมาดังเตรียดได้ส่วนนี่เลยยันลงจีด้วยสุยาตบ้านนี่บีลูกจีเอลติสโลชิเม่ประเสริฐกาสวยรวยมาเลยเพียงกูดังก็เช็ดทุนนี่บีเนี่ยไรด่านเนี่ยตัดแต่งเช่นในชุดตะเป็ดจีมันติดตาเลย ถ้าส่วนใหญ่ในปีเอ็มยี่เมนเดนที่กูลานในปีเชื่อเพียงในที่การดูกูเป็นยานในทั้งชั่วปีตลอดเลยด้าแต่ปัจจัยเดียวที่กูชอบในเด็กจะกูด้วยตัวเองจะแต่งท่าพยาตันในจีนเอาไปด้วยและแต่เชื่อจีด้วยป่าได้แล้วนะพ่อกูสั่นดังปีรอเปลี่ยวเวลาเลยจงมาชีเดเสียดวาระอินสมาร์ดเน่ที่กังจีกูแต่กังปองเล็กขันใจอย่างไม่รู้ชิมบุ ที่รอสิ่งที่เราไม่เนี่ยเป็นที่เอ็ดสินานาปวารุเยชินติยังชิมาจิมาเผยว่ากูเป็นสังขเรอัตตาปัตมันจิมยาเยกูซางาเอาหนังกาทศเสมาตอบยังไรเดติยังชิมาจิมาเผยว่ากูเชื่อจิงาเสียชิมาข้าจาวันลูดินนิชุตบะจิมยาโกสมาเป็นไรซังทว่าการเลี้ยงดูใจละเรสเปนจิพยายามชาราเบ ทำไมนักโกยินชาทาเร่ไม่เผยว่าจีอเวก้าเนบีเช็คหน้าเจล่าดาโกจกตัวยาเร่ไม่เผยว่าจกโกแชมป์ชิโพลันเดดตบจีนักโกเลดแมนเอเช็คหน้าเขาเองบีแล้วว่าจีเนเช็คชาระตบจีมาน่าจินซัวเอาเย็นเช็คโกไม่ยันเลจาเร่แต่เป็นแม่เช็คเช่นเปียงกงทาเบ้ไม่เผยว่าโกแล้วว่าเนบยันใช่ด้าอาคาตบไปอีเบ้แต่ยัดเสียเนี่ยพ่อเป็นลู มังกรสัวมันแต่เนี่ยมองมันจีเจียงเจ้าใหญ่เลยไม่เพียงว่ากูร้องเปลี่ยนไปด้วยอาการเย็นและกางจีบาลาไม่เพียงว่าเลยแต่เป็นเจียนแล้วว่าจะกูเลยได้มาเนี่ยต้นยาบีต้นเนี่ยเลี้ยงสัวเปลี่ยนช่วยไปด้วยช่องใดเนี่ยแต่ชิมาร์ที่ฉันรวยไปเช่นลูกหันจับจะไปด้วยง่ายจ้าละเลยแต่เป็นเจียงอะไรกูแล้วว่าจีเนี่ยใช่ชาละต้องจะจีมีร้องเสียงไปด้วยใช่ชาละที่จะขาดว่าแต่เป็นเจีย ที่หน้าตัวเลยเงียบจริงบ่ดูเท่าจะไปกองจีมาเอากูใส่ตัวเลยจีรอมาไม่เผยว่าอ่ะมองดูกูใส่จีบีแล้วแต่พ่อกูเลยได้มาหุ่ยจ้าเนี่ยฮะช่องเรือจ้าได้กันนี่ยันหน้ามาผู้เป็นดุเนจะมาพยายามสิ้นสุดเลยเป็นลุลุลุเตียลุลุก็ยังกังทลายเลยไอ้ที่กองจีรีกาเงียบจริงมากองจีใส่หนีเลยแต่พ่อจีเย่จันทร์พัชสิโกสวยมาบิด้อ ตัวทั้งหลายแกเดนยาโกเปียงเวนตัวจ้าเลยไอ้ที่กองจีรีเปียตัวเดอไม่เผยว่าจักกูกองทัพชั้นยุ่งบีช่วยเตปีเลยปีตัวมาหน้ากูพิเศษจริงสุบีในช่วงที่พ่อจักกูขอตัวเรียบลุจินหน้ากูไล่ตัวเลยไม่เผยว่าทั้งตัวบีไม่ใช่มันนำมาเบ่ต่างเป็นขั้นตอนเรียนเด็ดเดียวอารมณ์จีมาเร่งงี้จีตะกังกางเกงบัวนี้จงเน่มันแล้วมันก็มาทุ่ยใส่สินละเลย ไอ้ดิ้งไอ้จีเอจะกงบ่มาอัตตาลิเซวินจะเล่าชีบีไอ้เชื่อมังก็กงกงอัตตาญญุลุดยาวปานละเลยไอ้จีมีเพียงเบาอีชาวด่านไอ้ที่ตัวคงเส้นมีดอจุสิโกอุติชาวละเลยไอ้ที่ลอยชาวละเช่นเนี่ยเลือดชัดชนเนี่ยตัวเลือดชนแต่สองตัวด่านเนี่ยตัวสีละเด็กไอ้จีมาคงเว็บเชื่อมีดอเปียกไว้ตัวเลยนอกจากไอ้ที่ลูกาจุกุสุสุยเย่ใส่จีบี ตัวจ่าเด็กค่ะทุลาเรลิตามอยู่ในเลมีดาเฮก้างั้นเลยฉันเนี่ยตีกองป้องเล็บฉันนี่เด้ออาจจะหันเจ้าดังกูกูไปเลยเด้เอาในสุดาเมล่ะเจ้าสามเผางั้นลุไลเด้งั้นไปตบจีกูเยอะมิ่งพาลุไลไปเลยดิลุเลต้าเต็มมากขนาดเด้มูจ่าเลยเช็ดเดินลุเน่ยันนาเลยตลอดก็ลงมาดูกูมาก็ยูใส่เสียมลุบุสแดมยันนาเน่ ที่ดอเจ้าเล็ดตัวไอ้ยิ้มใส่หันเนี่ยประคองตะพะกดตัวยิ้มเปลี่ยนเพียเลย
ขมยาจะไปแม่จีก็จะกูได้มาเผยว่าละเทก็อะไรไปบ้ากว่าเสียยาซะซะมาเผยว่าลูกเชื่อมวยมาได้เชียร์ยาเชียร์จีบอลอะไรเตรียมมากูมีงาจะไปเอาข้อตายเชื่อเดี๋ยวลูกด้วยออกมาบอกว่าไม่เลยต่อตาไม่มาเทนเฮ้ใจลาสีลาไม่ดีเอาในสุดเลยจะก็ขมยาเชียร์ด้วยผู้นิจารุ่นเนี่ยมาดูบุนอ เจ้าเอ็ดดี้ลบจอดอินบีเย่เหม็นดิฮะบายบายชิมอเร่มิมจินยาก็มันตีไปไหมงาก้าอามุมาทาลูที่กูชอบลาเรสตูดาน่าเลทฮาสมางาโก้เลยเยตูชินายเดตูมิสตูดาเน่งาเยตเต็กเวตงกัวพี่อ๋อตักคนนายเดตูชินเอชันทีมิชิเตบูทับสิเลอกูเบสันจีบอบยาเจ้าเอ็ดดี้ลูสิงคอลัยโด มีนี่สุดได้ตัวเองยันนากาชิชินติจิลินาตัวเร่ปีโดแล้วแต่พ่อกูเลยได้การสั่งหูยิ่งอเมียวมีมิติยาเรื่องว่าตัวกูชี้สวยปงพอเร่เจ้าเล่ไอเธอการนี้หัวใจยินน้องลูกมีชาเร่แต่เพียงเพียสมาร์ตจิโกทบีมันเดินชัวร์ตัวตัวเน่มันเดินส่งตัวเราอัตวินตัวบีพีเดแต่เพียงสมาร์ตจิมาเจ้าละเทมาตัสสักคนนี้บี ลาบีเฮนัสจ่าเองเด็กกว่าข้างในยังขันซ้ำบ่าวเลยได้มาเองกว่าเยสวนในเด็กเมนเดนเจวานเชนเน่แต่ทรงเดียวก็เจ้าสิ่งกบจะลดได้หันเราได้แต่ตอนเลี้ยดทุสันเน่ตีลุยเชก้าเน่เองกว่าลุลุสวรรค์ปงตระนิยองเล่นดันจีและขนมปลาบีดอยเจ้าสิบเยาวินลาเร่เจ้าเล่ต้องใส่มันในบุและแถมมาตั้งไก่ทาเร่แต่เพียงสมาร์ทจีกบจะลดได้ สมาร์ทโดนเองกว่าที่มีตัวเด็กมาต้องห่วงปากไว้ตั้งใจเด็ดดูมีลงจิตลงก็เก่งบอกกูทุกตัวเลยไอเดียใช้ขั้นหลายเด็กเช่นเจ้าเจ้ากูได้นักกูชินนั่งสูเลยจ้าเลยเอ็มบีเอ็มมีเดินเล่ทุนิดดูไปกองสูเลยไม่อยากไปสู้ลูกดูมีเดินเจ้าว่าเลยอินดักกูเลยได้มาและให้เชียร์เน็ตทำไมยิ่งสวยเลยจิตคาทบอลหลายเด็กเองกว่าปงตระมา เล่นดันจี้เจ้าสิ่งกูเปียวไม่มาบุมีแต่ยังกุลงกูร้อนช่องตัวเร่เจ้าเชื่อเชื่อตีไล่ไปแต่หาดีลูกุลงเองกูยิ่งสวยไปด้วยตัวกูตัวก้าวเข้าชุดอาเป้ที่เราเจ้าเล่กุลงสับยังเองกูสะทบีตัดตัวเน่เองก้าตัวเองตัวร้านเน่เจ้าเล่แต่ก้าจะเชิญทุบยันทบีด้วยเอ็มบีเอ็มมีแต่ยังกุลงกูปัดเด้มียากุลงสับยังเองก้าไงเน่ากุลงเองกูมาพิจารณาบ้าบุ เอ็มบีเองก็เจ้าลองเปลี่ยนคะแนนตลบเยอะละตัวเยอะได้เลยเขาเด้เจ้าต้องจุไรเด้เองก็ตัวต้องทาเร่นกูกลัวเองก็มาพิจารณาบุกลัวลองสับยังเองก็ที่ลูกนำมาปั๊บปีเดียวเว็บยันในยองการเลยปีป้ามาไม่ที่อยากบุกพิจารณาเด้ไอที่ใช่มาเป้เมียนเดียเองตะกวาดกูยิ่งสวยปีเดียวตุลาก็พิจารณาแล้วว่าจีแทงน้ำมีเอาใจชาเร่ที่ได้มาปั๊บยันในเร่เจ้าอยากกลัวสับยังเองมาชัดเจนแม้แต่แม่ตัวเป้ เงียบจริงเปล่าพวกคนนั้นเจ้าจ่าเลยอาจจะหาอุจจาระเปล่าแค่เด็ดได้ไหมที่รู้เย็บจริงยาตัวยงเสียและพยาขยันละอังกูก้มมือลงเลยอาเมดะส่วนทัดเดออินสมาร์ดิโกอากูโลเลเดมาลุตโลยิสเวบีอาต้องพิจารณาบุสุดากะอากูบัวมาก็อินบัวก็สัสบะปาดมีอาการอารมณ์ก็กังวลในตัวมือลูกบ่เมื่อในสุดเดือดว่าเจ้าลูกเป้มวยยาบะปาดมีเชนดูพิมพ์เมสุดาทวีทูสินดาพมลูกบุเจ้าดันตีเด เฮ้ชาเดงอากูโตมาแบบพวกกูมามาขนาดนี้เอาสัจจะทัศน์เองมิมจิเนี่ยกงตรงมีคู่กันหาองโจซะมาหัวยนอทัศน์กะมิเล่เป็นกูเชื่อตัวเลยไหมเจ้าอุดเวลโลเนโลมินิสุดเดือดตัวแซมบิดอตรีเปตโลโลเชิงเช่าเดเจ้าเล่เดี๋ยวเอาสัจจะทัศน์เองกูคู่กันกับกูโบปัทมาอินโดจิโกทอยาเร่เจ้าปัทมาอินโดกูทอดได้ใช่ไหมเบ้มิเดีย สัจจะทัศน์เองก็เลยได้มาเยี่ยมส่วนนี้ไปเจ้าเล่ปัทมาเองและเธอก็ชอบวิสุทธาเน่และอุชิบีใส่เทมานีปัทมาปกุบเอาเน่ไว้สาชิตาวสยามตะเคียนปังดูกูแต่เด็ดที่สาบจุเร่ตาเรโกน่าเล่บิดาพิมาบ้าอากูตรงเด่ปัทมาเองดอจิสุดาแต่ชาเอียมยาสมามยานในมือดูบุอามาดังกูส่วนทัดเด่เองดอจิเบ้
ဒီပထမအင်းဟာတခြားအင်းစမတွေလိုမန္တန်တွေရွှေဖက်မှမဟုတ်ပြီးအသက်သွင်းအသွင်ပြူရတာမဟုတ်ဘူးပထမကိုတော်ကြီးတွေအထက်ဆရာသခင်အပန်းကိုသစ္စာပြူတိုင်တဲ့ဘီမာအသွင်ပြူလို့ရတဲ့အင်းအထက်ပုဂ္ဂိုလ်တွေခွင့်ပြုချက်ပေးမှအသက်ဝင်လာပြီးအသွင်ပြူလို့ရတဲ့အင်းဒါကြောင့်လဲကျောက်စိတ်ထဲမှာနေပြီးတော့အခုလိုသစ္စာပြူတိုင်တဲ့လာရတယ်အထက်ပထမရာဇာကြီးများနဲ့ဖျားဆုစုတို့ပုလိတော်မူခဲ့ပြီးတဲ့နောက်ထွေရပောက်ခဲ့သောဝိဆာပေါင်းတို့အားတာတပဲဖြစ်သူအောင်နိုင်မှသစ္စာပြူတိုင်တဲ့ပါသည်တားတော်သည်လူမန်းတိတဆရွယ်တဲ့က၅ပါးသီလကိုခောက်ဝိပစုကဲ့သို့လုံခြုံအောင်ဆောက်ထိန်ခဲ့ပြီးဆရာသခင်တို့ပေတနာအပ်သောပညာရှိတို့ဖြင့်ခုနှစ်သာသမီပေါင်းတို့ကိုကတိန်ပေးနေသူတစ်ယောက်ဖြစ်ပါတယ်အခုခါမှလည်းတားတော်သည်ပညာပလအကုနှင့်အထအလဲအောက်ပညာသမရွေပညာချင်းချင်းပြိုင်ပြီးတက်ဖြတ်တတ်သောအင်းပြေမင်းနှင့်ဆိုသူအားအများကောင်းချို့တွက်ဖဲချားချလင်းချင်းသာဖြစ်ပါတယ်။သို့ဖြစ်ပါ၍ယခုတားတော်ရဲ့လက်ထက်မှရှိတဲ့ဤပထမအင်းတော်ကြီးသည်ပထမဆရာသခင်အပေါင်းနှင့်ဝိဆာအပေါင်းကအသွုံပြုခွင့်ပေးသောအင်းပြေမင်းတင်ရဲ့အင်းစမပညာရဲ့ဆုစုတို့ကိုတွန်းလှန်နိုင်သောအင်းတော်ကြီးဖြစ်ရပါစေသာဒီလိုစိတ်တဲကသစ္စာပြိုတိုင်တဲတာဆုံးတော့ကောင်းကင်ထမနေချွေရောင်လင်းတဲ့ကြီးတခုထွက်ပေါ်လာတယ်ပရမတ်အင်းတော်ကြီးရှိတဲ့လက်ခုပ်ထဲကိုတိုးဝင်သွားတယ်ကြောက်လေလက်အုပ်ချစ်တာတာကိုဖွင့်ကြည့်တာပရမတ်အင်းတော်ကြီးမှာချွေရောင်တွေပြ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 ဝင်လက်လွတ်နေပြီးအသက်ဝင်လာတယ်ဒါဟာကြောက်ကိုပရမတ်အင်းတော်ကြီးကိုသုံးဖို့အထက်ပုဂ္ဂိုလ်ပေါင်းကခွင့်ပြုချက်ပေးလိုက်ခြင်းပဲလေ။ကျုပ်အင်းတော်ကိုလက်ဝါထဲမှာတင်းနေအောင်ပြန်ဆုပ်ထားတယ်။ပြီးတော့ကျုပ်ရဲ့မွေးရပါစစ်တလုံးမိတ်ကိုပါထဆင့်ပေါင်းထဲတယ်။ဤပထမအင်းတော်ကြီးသည်အင်းပြည့်မင်းတင်ရဲ့ပညာရဲ့ဆုစုတို့ကိုတုံမီချုံမီအုံမီနှက်နေစေရမည်။ပညာဟုသမျှသည်နက်နက်များသုံးဆွဲခြင်းမပြုနိုင်စေရ။မဆရာရဲ့စစ်ပိုင်အမိတ်အာနာကျောက်ရဲ့စစ်တလုံးအမိတ်ကိုထဆင်အသုံးပြလိုက်တဲ့အချိန်မှာတော့ပထမအင်းတော်ကြီးကပိုလို့တောင်အရှောင်တွေဝင်းလက်လာတယ်။အဲ့ဒီအချိန်မှာပဲမင်းတင်ကရေဆွဲပြီးသွားပြီးဖြစ်တဲ့အောင်ဆက်ကြဓာတ်ဆက်အင်းကိုကျောက်စီကိုပြလွတ်တယ်။ကျောက်ကလည်းပထမအင်းတော်ကြီးကိုတင်းနေအောင်ဆုပ်ထားတဲ့လက်ကိုဖြန့်လိုက်တာ။ပထမအင်းမှာကျောက်ရဲ့လက်ပေါ်ကနေအချိန်ပြင်းပြင်းပြန်ထွက်သွားပြီးအင်းပြေမင်းတရဓာတ်ဆက်အင်ကိုတိုးဝင်သွားတာဒီတခါတော့ပြင်းထန်တဲ့ပောက်ကွဲစံချင်းနဲ့တူတူမိတော့မိလျံတွေတင်မကဘူးမိခိုးလုံးချင်းများပါအုတ်ထွက်လာတယ်မိခိုးတွေပြက်သွားတဲ့အချိန်မှာတော့အင်းပြေမင်းတွေကိုမြေပြင်မှာခြိကရလက်ကရနဲ့ပြက်လဲကြနာကိုတွေ့ရတယ်ခဏလောက်ကြာတော့ထို့သူတည်ရတရိုင်းနဲ့ထပ်ရပြီးနှကန်းတောင်းမှစစ်ကြနေတဲ့သွေးစများကိုလက်ခုံနဲ့တုပ်ပြီးတော့ကြက်ကိုစမတဝါမတဆိုင်ကြည့်တယ်။နောက်တော့သူ့လက်တစ်ဖက်ကိုလေထဲမှာအင်ကွက်တစ်ခွက်ကိုရေဆွဲဟန်လုပ်ပြီးကျုပ်စိတ်ကိုပြလွတ်တယ်။ဒါပေမဲ့ဘာမှရမထင်တော့ဘူး။ပထမအင်းတော်ကြီးနဲ့ကျုံနဲ့စစ်တလုံးအနာစကြောင့်ဒီလူပညာဘာမှသုံးမဝင်တော့ဘူး။ဒီချိန်လေးကိုမင်းနဲ့ဆိုတဲ့သူချက်ချင်းပဲသိသွားပုံပဲ။ငါပညာရှက်တွေဘယောက်သွားပြီလဲ။အင်းပြည့်ရဲ့မင်းတင်အလန့်တကြားရေရွတ်ပြီးတော့ကြက်ကိုကြည့်တယ်ဒီတော့မှကြုတ်တင်းကိုဆစ်ဆစ်ကြည့်ပြောလိုက်တာတော့ဘယ်ရောက်ရမှလဲကိုလူခမရလူလူနဲ့မထိုက်တန်လို့ဆန်ရကတည့်ယူသွားခဲ့ပြီဘာပြောတယ်ဒါဆိုရင်ငါတာမန်လူဖြစ်သွားပြီပေါ့ဟုတ်တယ်ခမရအခုချိန်မှာတာမန်လူပဲခမရဟာအလုံးမမြတ်ပြီးအစင်မြင်တဲ့ပညာရက်ကိုရရှိထားပေမဲ့ကြံတန်တဲ့စိတ်တတ်တဲ့ပညာရက်တွေကိုတလွဲအသုံးပြုနေမှာတော့အထက်ပုဂ္ဂိုလ်တွေကပြန်သိမ်းယူသွားတာမဆန်းပါဘူးဗျာ။ကျောက်အဲ့ဒီလိုပြောလိုက်တော့အင်းပြေမင်းနင်းဆိုသူခေါင်းကြီးအောက်ဆိုင်ပြီးတော့ချက်ချင်းငိုင်းသွားတယ်။ကွန်တရညလောက်ကြတော့ခေါင်းပြန်မော့လာတယ်။မျက်ဝင်းစုံမှလည်းမျက်ရည်စားတွေနဲ့ကြက်ကိုကြည့်ပြီးတော့အကွယ်သောလေတံနဲ့ပြောလာတယ်။ငါနောင်တရပါပြီ။ငါပညာတွေကိုပြန်ပေးပါပညာတွေပြန်ရတဲ့ချိန်ကစပြီးအများကောင်းကျိုးနဲ့တတဝါတွေကိုကဲ့တင်မဲ့နေရာမှာအသုံးပြုပါမယ်လို့ကတိပေးပါရစေ။
မင်းနဲ့ဆိုတဲ့သူတကယ်ပဲအတိတရားရှာပြီးကြောက်ကိုပြောနေခြင်းပဲဒါပေမဲ့အချိန်မှနှောင့်သွားပြီးဒီတော့ကျောက်သူ့ကိုခယုဏသက်စွာနဲ့ပဲကြည့်ပြီးအခုမှတော့နောက်ကျခဲ့ပြီးဦးမင်းတင်ခမည်းဘလို့ပဲနှောင့်ထားတွေရှာနေပါပြီဖြစ်ပြောခမည်းအင်းပညာချက်ကပြန်ရဖို့လမ်းကမမြင်တော့ဘူးဒါပေမဲ့တခုတော့ရှိတယ်ခမည်းရဲ့ခက်ထန်ကြံ့ကြောက်တဲ့စိတ်ဓာတ်ကအမှန်တကယ်နှူးညံ့သိမ်မွေးလာပြီးခုနှစ်ယောက်သားသမီးတွေကိုကူညီကတင်ချင်တဲ့စိတ်တွေဖြစ်လာတဲ့တနေ့ကျရင်တော့အင်းပြည့်ရင်မင်းတင်ဆိုတဲ့ဘွက်သူကိုပြန်လဲပိုင်ဆိုင်ခွင့်ရမှာပါတကယ်ပြောတာလားတကယ်ပေါ့ဦးမင်းတင်ခမည်းဟာခမည်းရရှိထားတဲ့ပညာရှင်နဲ့ပတ်သက်ပြီးအထုံပါရမီပါလာသူတယောက်ပါလက်ရှိကျောက်တသက်မှာအစွမ်းထက်အင်းစမတွေကိုလေထဲမှာလက်ဟန့်ချရနဲ့ရေဆွဲပြီးအသွင်ပြုတ်နိုင်တဲ့သူဆိုလို့ခမည်းတယောက်တည်းကိုပဲကြုံမြင်ဖူးသေးတယ်ဒီတော့ခမည်းလိုပါရမီရှင်သန်သူတယောက်အနေနဲ့အမြင်မှန်တွေရလာပြီဆိုရင်သက်ဆိုင်ရာပထမကိုတော်ကြီးတွေကခမည်းပညာချက်တွေကိုပြန်လဲပေးသနာဖို့ဝင်လေးချမှာမဟုတ်ဘူးကြောက်ခုပြောတာတွေကိုခမည်းနားလဲမယ်လို့ထင်ပါတယ်ငါနားလဲပါပြီကွာပညာမာနနဲ့လမ်းမရောက်နေတဲ့ငါကိုလမ်းမရောက်အောင်တွန်းပို့ပေးတဲ့မင်းကျေးစုကိုတတ်တတ်မမေ့ပါဘူးကြောက်ခုကျေးစုတင်ဖို့မလိုဘူးကြောက်ဟာခုနှစ်ယောက်သားသမီးတွေကိုကိုကြီးလမ်းပြလင်းဆောင်ပေးဖို့ပထမဆရာသခင်များကတော်ဝင်ပေးအခြင်းကိုထမ်းဆောင်နေခဲ့သူပါဒီတော့ခမကျုပ်ကိုကျေးဇူးတင်ခြင်းပါတယ်ဆိုရင်အဲ့ဒီစာကျုပ်လိုဖြစ်အောင်ကြင့်ကြံနေထိုင်ပါလို့ပဲမှာပြစေကောင်းပါပြီကွယ်အင်းပြင်းမင်းတင်ဆိုတဲ့သူအခုမှနှောင်းသားတွေတတိတတန်းကြီးရပြီးကြက်ကွဲလွန်းစွန့်နေတယ်ကျုပ်လည်းအမြင်မှန်ရှားနေပြီဖြစ်တဲ့သူကိုတခြားပါမှအထွေထူးဆက်မပြောနေတော့ဘူးကိုရဲ့ဥတ္တရာရင်မှန်ချက်ဖြစ်တဲ့ဝိဆတောင်ခီးစင်ကိုဆက်လက်ထွက်ခွာဖို့ဟန့်ပြင်တယ်ကျောက်စတင်ပြီးခီးထွက်ခွာလာတဲ့အချိန်တည်းထို့သူမှာထိုနေရာမှာပဲကြောက်ရွံ့ကြည့်ကဲ့သို့ငုံငိုင်ပြီးတော့ကြံ့နေခဲ့ပါတော့တယ်ဗျာအဆင်ပြေခဲ့ကြတဲ့မဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ပါရမီရှင်ပထမအောင်နိုင်နဲ့အင်းပြည့်ရင်မင်းတင်ဆိုတဲ့ဆလံလေးကတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆလတ်တင်ဆက်ပေးမယ့်ဆလံတလေးတွေကိုလည်းမဆွေများဆလတ်ဆောင်မြော်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။